ကျွန်တော်ကနေကွန်းလိုက်ပါပို့ကိုတွင်းကိုလုပ်ငန်းရှင်တယောက်ပါကျွန်တော်ကစူရီပန်ရဲ့ထရိတ်ဆာဗစ်ကိုတုံးနေပြီတနေ့ရတဲ့မှာထိုင်နေတဲ့အကုန်ဆုံးကြီးတယ်ဆိုရလေးဝဆောင်ရွက်စာရန်တွေကိုတရားမဝင်ရယူခဲ့တယ်လို့ဆိုပြီးထောင်နဲ့ခုနှစ်နှစ်ချမှတ်ခံလိုက်ရတဲ့ရိုက်တာတရင်တော်ကိုဝါလုံးကတရားရုံးရဲ့ပြစ်ဒဏ်ဟာ မြန်မာနိုင်ငံရဲ့ဒီမိုကရေစီကိုချိန်ချောက်နေတာဖြစ်တယ်လို့စတင်ဘာလ3ရက်နေ့ကပြောကြားသွားပါတယ်။ရိုက်တာသတင်းတော်ကိုဝါလုံးကသူနဲ့အတူဖမ်းဆီးခံထားတဲ့ကိုကျော်စိုးဦးနဲ့အတူပြစ်ဒဏ်ကြားခံမှုထွက်ခွာသွားစဉ်မှာအခုလိုပြောကြားသွားတာပါ။သူတို့နှစ်ဦးဟာအင်္ဂလိပ်ကိုလိုနီလက်ထက်ကပြတ်ထန်းထားတဲ့ဥပဒေဖြစ်တဲ့အစိုးရလက်ဝတ်အုပ်ဥပဒေနဲ့ဖမ်းဆီးတရားစွဲဆိုခံရခြင်းမှ
င်းဆုံးဖောင်နှံ14နှစ်အထိချမှတ်ခံရနိုင်တဲ့ပြစ်မှုလည်းဖြစ်ပါတယ်။ဓာတ်ရိုက်ချင်းချောက်တာကျွန်တော်တို့ရဲ့ယုံကြည်တဲ့လမ်းစဉ်ကျွန်တော်တို့သွားချင်တဲ့နိုင်ငံရဲ့အနေအထားကိုလည်းဒါဒီဆုံးဖြတ်ချက်ကအများကြီးစိတ်ပျက်စရာကောင်းတယ်။ I think that in a democracy journalists should be allowed to practice their jobs without intimidation and without fear.And this democracy စနစ်မှာ journalist တွေအနေနဲ့သူတို့အလုပ်ကိုအနှောက်ယှက်ကင်းကင်းကြောက်ရွံ့မှုကင်းကင်းနဲ့အလုပ်လုပ်ဖို့ခွင့်ပြုသင့်ပါတယ်။ဒီမှုဟာဆိုရင်ဖြင့်မြန်မာနိုင်ငံရဲ့မီဒီယာလွတ်လပ်ခွင့်ကိုအလွန်ရုပ်ရော်အပြော့သွားစေပါတယ်။ဒီနေ့ချမှတ်လိုက်တဲ့စီရင်ချက်နဲ့ဆုံးဖြတ်ချက်ဟာဆိုရင်လည်းမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးကိုတန်တူနဲ့ရိုက်ထည့်လိုက်တာပဲဖြစ်ပါတယ်။တရားသူကြီးတွေဟာဒီမှုနဲ့ပတ်သက်တဲ့တသက်ထောက်ထားတွေနဲ့မြန်မာနိုင်ငံရဲ့ဥပဒေတွေကိုမျက်ကွယ်ပြုခဲ့တယ်လို့ဒီတရားခွင်ကိုလာရောက်ကြတဲ့တန်တမန်တွေနဲ့ကျွန်တော်တို့ယုံကြည်ပါတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်အလွန်အလွန်စိတ်ပျက်ရပါတယ်မြန်မာနိုင်ငံအတွက်တော့နေဆိုးနေမိုက်ကြီးလို့ကျွန်တော်ထင်ပါတယ်အခုပြစ်ဒဏ်ချမှတ်လိုက်တဲ့ journalist တွေကိုတတ်နိုင်သမျှအမြန်ဆုံးချက်ချင်းပြန်လွတ်ပေးဖို့တောင်းဆိုပါတယ်ထောင်နဲ့ပြစ်ဒဏ်ချမှတ်ခံလိုက်ရတဲ့ journalist နှစ်ဦးကသူတို့မှာအပြစ်မရှိကြောင်းနဲ့ရဲကအကွက်စင်ဖမ်းဆီးတာကိုခံလိုက်ရတာဖြစ်တယ်လို့အခိုင်အမာပြောကြားထားပါတယ်။အခုပြစ်မှုပြစ်ဒဏ်နဲ့ပတ်သက်ပြီးနိုင်ငံတကာရဲ့မကျေနပ်မှုတွေကိုမြင့်တက်လာစေခဲ့ပါတယ်။